sing agree အမကန်စိတ်ရှိရတဲ့နောက်ပိုင်းကြီးကို live လို့အတွက်ကိုဒီဘာကြောင့်ယူချင်ခဲ့ရလဲပြောလို့ပါဥပမာပြောမယ်ဆိုလို့ရှိရင်ပြောလဲပြောတယ်နောက်တစ်ခုကအာဒီလိုဟိုအမှုပြရသမားတွေကိုတက်မွေးချရတယ်ပေါ့နော်ဟုတ်ပါအရင်ကမမကြီးရဲ့မမကြီးစပြီးကလန်းတဲ့အချိန်မှာဆိုရင်ဒီမဲ့ကြောက်တာပေါ့နော်ကိုကစိတ်ကြီးအများကြီးနဲ့အလုံးမလုံးဘူးရဲ့ဟိုလည်းဖြစ်တဲ့စိတ်ဆိုင်နဲ့အများကြီးမလုံးရသေးတဲ့လူတွေဖြစ်တဲ့အတွက်အဲမိုက်နဲ့တွေ့ပြီးစကားပြောလိုက်တဲ့အချိန်မှာမိုက်ရကဘာကြောင်ရယ်မြောင်ရယ်ဘာမှဆိုသူရဲ့အတိအဖိအားပေါ့သူကစိတ်နဲ့အလုံးလုံးရတယ်လို့ဖြစ်တဲ့အတွက်ဖိအားမပေးတဲ့ဆိုင်ပေါ့နော်အတိအပြီးတော့ဖိအားမပေးဘူးတခုဆိုဘာဝရီကမပေးစေတနာလည်းအရင်ပါတယ်မိသားစုလိုဆက်ဆံရတယ်အဲကြောင့်မို့လဲမမတို့လည်းအလုပ်တွေလုပ်ပြီးလုပ်ဖြစ်တာပေါ့နော်အဲ့လိုဖိအားမပေးလိုက်တိုင်းကိုအမြဲတမ်းအဲ့ဒါမမကြီးရဲ့တွေ့ပြီးဆိုရှင်နေ့တိုင်းပြောတဲ့စကားမယုံလို့ဘာမှမဖြစ်ဘူးနော်ဆိုဒီမလေးအဲ့လိုမျိုးပြောလိုက်ပြီးဆိုတာလည်းအိမ်ကအရင်ရောက်ကောင်းတာအဲ့ဒီအရင်ရောက်ကောင်းတယ်ပြီးတော့အမြဲတမ်းcustomer တွေကလည်းစိတ်အပြူယုံကြည်ပြီးဝင်တဲ့ customer တွေအများကြီးရှိတာဖြစ်တဲ့အတွက်အရင်လည်းမပင်မမနဲ့တက်တော့တက်တာလေးနဲ့စိတ်ချမ်းချမ်းတက်တာလေးနဲ့ရောင်းရတဲ့ site လေးဖြစ်တော့လို့တွေ့လို့ရတာအရင်ကတည်းကပါဒီညာကြီးပြန်မလာရဘူး။နောက်ပြီးတော့တော့မမငင်နဲ့ live အတူတူလွင့်တဲ့အခါမှာပကြီးတဲ့မမငင်နဲ့အမှတ်တရလေးအမှတ်တရဆိုမမငင်ကတလုံးချင်းစီပြောတယ်ပြောတယ်မမငင်ကကြတော့ပကြီးကလေအရင်တော့ဒီစိန် live တွေလုပ်တော့မယ့်အချိန်မှာဆိုလို့ရှိရင်မမအရင်ဆုံးလေးလာပြတာမမငင်ပဲ။မမငယ်ကိုကြည့်ရဒီဖြစ်ပူလိုက်တယ်တွေ့။မမငယ်သမီးအရှိလေးနဲ့အဲ့မမတတာမမဆိုပြီးကြည့်အမြဲတမ်းဝင်ကြည့်ဝင်ကြည့်ဖြစ်တယ်ပေါ့နော်။ပြီးတော့စိန်ရောင်းတဲ့နေရာမှာဆိုလို့ရှိရင်လည်းတက်တည်ရှိရှိစကားပြောတာလေးရတယ်နဝင်ချိုတဲ့လူမျိုးအဲ့လူမျိုးလေးကိုကြည့်လိုက်ရှာပြီးတော့ဒါလေးလာတာပေါ့လေ။ကိုကအလုံးလုံးရမယ်ဆိုတဲ့အချိန်မှာလေးလာတဲ့အချိန်မှာမမငယ်ကိုအမြဲတမ်းကြည့်ဖြစ်ပါရဲ့။မမငယ်စကားပြောတာလေးတွေချစ်တယ်။ပြီးတော့လို့ရှိရင်မမငယ်ကတကယ်ဟိုညီမလူမျိုးပဲအဲ့လိုတခုခုအခုပြောဒီလူမျိုးအပွဲလေးရှိလို့ရှိရင်လည်းဟုတ်တယ်အဝတ်စားအစားတယောက်နဲ့တယောက်ပေါ့နော်အာပြီးမှကြရဲအဲ့လိုမျိုးဆိုတော့ကိုယ့်ညီမရဲ့လူမျိုးဖြစ်နေတဲ့အတွက်အရင်ရှိလို့ပြောရင်အရင်လည်းချစ်တယ်အမတ်တရားပြောစရာကိုမကုံတော့ပါအောင်မနဲ့ live နိုင်ရောစိတ်ချမ်းသာပြီးတော့နှစ်ယောက်တော့ lucky ကောက်တယ်နော်အခုဒီနေ့ဆိုလို့ရှိရင်လည်းအရင်ရောင်းရတယ်အဲနှစ်ယောက်ကတစ်ယောက်နဲ့အမ်စက်ချင်းတင်တယ်ဒီနေ့ဆိုလည်းစက်ချင်းတင်တယ်ပြီးမမငယ်နဲ့နှစ်ယောက်အလုံးလုံးကတိုင်ပင်ကြိုက်တယ်ပေါ့နော်တစ်ခါကြောက်လို့ရှိရင်ပြည့်ကအဲ့လိုလူများသွားလို့ရှိရင်တစ်ခါကြောက်လွတ်ခဲ့ပြီးနှစ်ယောက်ပြီးသုံးယောက်ပြီးရှုပ်ထွေးသွားပြီးတော့တယောက်နဲ့တယောက်အာရုံမရပါနဲ့မရောရနေလေရှိရမမငယ်နဲ့ကြောက်ကြလက်ကိုကောင်းလာမမငယ်နဲ့ဆိုလို့ရှိရင်အဲ့ဒီကအရင်ရောက်ရနေပဲဒီနေ့ဆိုလည်းအရင်ရောက်ရစုတော်လာရင်ပတ်တော်အောင်အဲ့ကြောင့်မပြောရဲမမငယ်နဲ့အမှတ်တရရတော့အများကြီးပါပဲအာစေးပြီမှာဒါဝယ်သူတွေကဘာကြောင့်ဝယ်တင်တယ်လို့ကြည်နေလဲအာအထူးကပကြီးလို့ဆိုလို့ရှိရင်အာဈေးရောင်းတဲ့ customer ကိုလေးစားပဲလေးစားရပေါ့တော့ပကြီးလို့ဆိုတယ်ပကြီးလို့နေ customer ကိုလည်းငါတို့ဆိုလို့ရှိရင်ငါတို့ customer ဆိုလို့ရှိရင်တက်တာတဲ့ဆိုင်အရေးသေးကောင်းတဲ့ဆိုင်ပကြီးလို့ဆိုရရှာကြရပါလေ။ဟောကို customer ကိုအရေးသေးကောင်းကောင်းလေးနဲ့အာတက်တာတဲ့ဆိုင်အထူးကတက်တာပါပေါ့နော်တက်တာရင်အမြတ်ပေးရင်ပြီးလို့ရှိရင် quality ကောင်းကောင်းရတယ်။ကိုဆိုလို့ရှိရင်လည်းဒီ customer ရဲ့နေရာမှာဆိုရင်အဲ့လိုဆိုင်ကိုပဲရှာရပါလေ။အဲကြောင့်မို့လို့အာဒီစိတ်အပြေမှာဝင်မယ်ဆိုလို့ရှိရင်ပကြီးအမြဲပန်းလှတယ်ပစ္စည်းရောက်သွားပြီဆိုလို့ရှိရင်တန်လိုက်တာ။နောက်တစ်ခုကကြတော့ဒီကိုအစီအပြေမှာလာပြီးတော့အမကြီးသာဖြစ်တယ်ညာဖြစ်တယ်ဆိုတော့တစ်ခါမှမကြားခဲ့ဘူးလေဆိုင်ကဒီဆိုင်ဆိုလို့ရှိရင်ပေါ့နော်အဲကြောင့်မို့စိတ်ချမ်းသာတယ်ဝယ်သူဘက်ကနေကြည့်ရင်လည်းစိတ်ချမ်းသာတယ်ကိုရောင်းရလူဘက်ကကြည့်ရင်လည်းဒီစိတ်အရင်ချမ်းသာတယ်ဘာလို့လဲဆိုတော့ကိုကိုတိုင်းဒီပစ္စည်းကိုကန်လိုက်လို့ရှိရင်ဟဲ့တန်လိုက်တာဆိုတဲ့စကားမျိုးပြောပြီးမှဒီပစ္စည်းကရောင်းထွက်သွားတာအဲ့တော့ customer ကလည်းဒီပစ္စည်းကိုအပြင်မှာကြည့်လို့ရှိရင်ဟဲ့တကယ်တန်တာပဲဆိုတဲ့ဟာမျိုးကိုအပြည့်ဝရတာဖြစ်တဲ့အတွက်အရင်တော့ဆိုလို့ရှိရင်ဒီဈေးရောင်းတဲ့ဈေးရောင်းတဲ့ဟိုရာပဲပြီးတော့လောက်ခဲ့တဲ့အချိန်မှာတဖြည်းဖြည်းပြကြည့်လို့မှာ customer ကိုလေးစားရမယ့်အပိုင်းလေးအများကြီးရှိရပြအခုဆိုလို့ရှိရင် customer အရင်ရေးကြည့်ရတခါကြည့်ရင်စိုင်းချစ်တဲ့ကိုအရေးကြီးသွားတဲ့အချိန်မျိုးလည်းရှိရ customer ဒါပေမဲ့အဲ့ customer တွေကပြကြည့်လို့ပြန်ပြီးတော့ feedback ကောင်းကောင်းလေးရဒီစိတ်အပြည့်မှာကြည့်ပြဝရပါတယ်အဲကြောင့်မို့လဲဒီစိုင်းနဲ့လက်တွဲပြီးတော့ရေရှည်လုပ်ဖြစ်တာလည်းပါတယ်ပေါ့နော်ပြီးတော့ customer တွေကလည်းတကယ်စိတ်ချမ်းသာပြီးဝယ်ကြတဲ့ customer တွေအများကြီးပြကြည့်မှာဒီစိတ်အပြည့်မှာနှုတ်လို့ရှိရင်ရှိတာမို့လို့အရင်ဝန်းလာပါတယ်လို့လို့ပါဟုတ်ပြောတဲ့အရှိလောက်ဝန်တာပါတယ်။ဒီအများကြီးပြောပါတယ်။ဒီအများကြီးပြောပါရှင်။မငယ်တို့ဒီမှာလဲစေတနာပပနဲ့ပကြီးကအရင်ကအားကျုံးမဲ့တဲ့ကြိုးစားပြီးတော့တကယ်ကိုပေါ့နော်။အတကယ်ကိုလုံးဝကြာသွားတယ်ဆိုတာကိုမရှိဘူး။အစအစုံ live ကိုဘယ်နှနာကြီးကြာကြာလုံးဝအောင်သူဇွဲရှိရှိနဲ့ရောအားကျက်တယ်ရောကြိုးစားပြီးတော့စေတနာပပနဲ့ရောင်းပြရတယ်ပြောလဲ။မငယ်တို့ကျေးဇူးအများကြီးတင်ပါတယ်။ဒီမှာလဲတဲ့ရောက်တယ်ကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။